တော့တွေကလှုပ်ရဆန်းကျင်ပါတယ်အပြင်မင်္ဂကျင်းရောစိတ်ညင်ပြီးတရားရီထင်ရပေမဲ့တော်ရီခေးထွက်ရင်တော့စိတ်တော်မကူဘူးတဲ့အရာတွေနဲ့ကြုံရနိုင်ပါတယ်ဒီဗီဒီယိုမှာတော့တော်ရီမှာတရားရီအထူးဆန်းဆုံးအရာ၄ခုကိုတင်ဆက်ပေးသွားမှာပါ ပြောင်းဝဆန်ကျဲတဲ့ပကံများပြန်ဆင်သက်ခြင်းပကံများပြန်ကိုတနေရာမှာတစ်ခါလောက်မြင်ရလို့အကြံပေးပြောလို့ရပါတယ်ဒီလိုအမြင်တွေ့ရတာတွေကသိပ္ပံများရှင်တွေကိုအချိန်အကြာကြီးခေါင်းခဲစေခဲ့ပါတယ်ဒီဗီဒီယိုကလည်းနှောင်းဆန်ကစနဝါရီမှာပေါ်လာခဲ့တာပါစောင့်ကြည့်ကင်မရာတွေဟာမတူညီတဲ့နေရာနှစ်ခုကနေပကံများပြန်ကိုရှာတွေ့ခဲ့ပါတယ်ပထမတစ်ခုကတော့အနံ့ရပကံများတစ်ထပ်ရှင်မအဖြူရောင်မီးတွေတောက
ကွင်းလယ်မှာမတည့်ရက်နေတဲ့လူသားတို့တရဝံတကောင်ရှိနေကြရပါဒါတွေကိုတွေ့တဲ့အချိန်မှာနေလဲတာနေရကြောင်းအဖြူရောင်မင်းနဲ့ပကံများပြန်ကခဏအတွင်းကွဲပြောက်သွားခဲ့ပါတယ်ဒီပကံများပြန်ကတော်ရဲကိုဘာနာလုပ်တာလဲဘာလို့လူသားတို့တရဝံကပေါ်လာရတာလဲလူချင်းမင်းတို့ရဲ့အတွေ့အကြုံကိုခေါမတ်မှာရေးသားပေးနိုင်ပါတယ်စွန်ပြည့်မြောင်ဖန်ကဂျာမန်မြောင်ပိုင်းကတော်ရဲလမ်းလျှောက်ထွက်ခဲ့တဲ့တငယ်ချင်းတစ်ယောက်ဟာမြောင်ပိုင်းလိုင်းတွေကိုတရေထားမိခဲ့တယ်ဘာများလဲဆိုပြီးသိကျင်တာကြောင့်တိတိကျကျစူးစမ်းခဲ့ကြတယ်။အနီးကပ်သွားကြည့်တဲ့အခါမှာခြုံတွေနဲ့ကွယ်နေတဲ့တက်တောင်တကားတစ်ချက်ကိုရှာတွေ့ခဲ့ကြတယ်။သိကျင်စိတ်တွေပုံများလာတာကြောင့်တကားပေါက်ထဲဝင်သွားခဲ့ကြတယ်။စစ်ပုံးခိုချင်းကြီးဖြစ်နေရာကြောင့်နှစ်ယောက်သားအံ့အားတင်သွားခဲ့တယ်။အထဲမှာလမ်းခွဲတွေလည်းအများကြီးရှိနေပါတယ်။မြောင်းနေရာနေမှာလည်းစာရီရှိနေပါသေးတယ်။စာရီကဂျာမန်စာရီဖြစ်ပြီးတော့မြောင်းမှာတက်ပြစ်ဖို့ခေါ်လာတဲ့ဂျာမန်တွေရေးခဲ့တာဖြစ်နိုင်ပါတယ်။ဆက်လက်ရှာဖွေတဲ့အခါမှာတော့လူရိုးတွေနဲ့စစ်တပ်နဲ့ဆိုးကိုမြန်လို့ကြောင်ရေးထားတဲ့စာရီကိုပါတွေ့ခဲ့ရတယ်။ကျန်ကဆူဆူနေပြီးတော့တိုက်စုံနှံ့နေပါတယ်။ရှောက်သွားရင်းနဲ့အခန်းကျဲကြီးတစ်ခန်းနဲ့ရောက်သွားပြီးစက်ကြီးတစ်ဆက်ကိုလည်းတွေ့ကြရတယ်။ဘန်ကာထဲမှာနေခဲ့သူတွေဟာအမြန်ထွက်ပြေးခဲ့ရတာကြောင့်ကျန်ရင်းခဲ့တဲ့ကိုယ်ပိုင်ပစ္စည်းတွေကိုလည်းတွေ့ရပါသေးတယ်။အထဲဆက်ဝင်တဲ့အခါဘန်ကာတွေရေနဲ့ပြည့်နေရကြောင့်စူဆန်းရှောက်ဝေမှုကိုရက်ခဲ့ရပါတယ아제디나마뛰라이야레따따와2019အောက်တိုဘာမှာစေကျော်သက်ကောင်လေးတွေဟာအာဂျင်တီးနားကိုရန်အပြင်ဘက်တစ်တောမှာဒေသတော်ကိုတွေ့ခဲ့တာပါလန်သွားတာကြောင့်ဘာဆက်လို့ရမယ်မှန်းတော့မသိကြတော့ပါဘူးရဲတွေကိုအကြောင်းကြားပြီးခဏနေတော့ရဲတွေဘာကြောက်လာခဲ့တယ်ဒေသတော်ရဲ့ပုံကိုရဲအရာရှိတို့ကရိုက်ကူးမှတ်တမ်းတင်ထားခဲ့တာပါတတော်ဝါကြီးမှာရှေလျားပိန်နေတဲ့ခြေတံလက်တံတွေနဲ့မျက်လုံးနဲ့ကြီးရှိပါတယ်ရဲတွေကတတော်ဝါကြီးနောက်လိုက်ရင်မြစ်တစ်ခုနာအယောက်မှာမျက်ခြေပြတ်သွားခဲ့တယ်ရိုက်ကူးရမီးရဲ့ဓာတ်ပုံကိုအင်တာနက်ပေါ်တင်နေခြင်းမှာတင်ဂျိုသားလို့ယူဆတဲ့သူအများပြားပေါ်ပေါက်လာခဲ့ပါတယ်။ဒီယူဆချက်ကလွဲပြီးတော့တခြားထင်စရာတရားလည်းမရှိခဲ့ပါဘူး။ကျမတို့လူသားတွေကြားမှာဂျိုသားတွေရောနှောနေထိုင်ကြရဲလို့တယ်ရီကပြောဆိုခဲ့ပါတယ်။တရားဝါရဲ့ပုံတံတန်းကရုပ်ရှင်တွေဓာတ်ပုံတွေမှာပါတဲ့ဂျိုသားတွေနဲ့ဆင်နေပါတယ်။အာဂျင်တီးနားရဲတွေနဲ့စစ်ကြောတပ်တွေကတကယ်ဂျိုသားအစ်စ်ကိုညင်ခဲ့ကြတာလားဒါမှမဟုတ်တရေပြောင်းတရားတစ်ကောင်လားတန်ကတဲ့နောက်လိုက်တဲ့လူပြက်ဗာဂျီးနီးယားအနောက်ပိုင်းရစ်ဘိုနာကတက်တော်မှာမြစ်ထဲငါးများနေသူကဒီမှတ်တမ်းကိုရိုက်ကူးခဲ့ရပါသူငါးများနေတော့နောက်ကနေထိုးဆန်းတဲ့အတန်အတန်ကိုကြားလိုက်ရပါတယ်ဒါကြောင့်ငါးများနေရရက်ပြီးတော့ဖုန်းကိုထုတ်ကစတင်မှတ်တမ်းယူခဲ့ပါတယ်ဖုန်းဖလက်ကိုဖွင့်လိုက်တဲ့အချိန်မှာပဲသူ့စီဦးတီလောင်ရဲ့ထူးထူးဆန်းဆန်းတရဝါကိုတွေ့လိုက်ရပါတယ်တရဝါကအနက်ရဝေးရုံရှိကြီးခြုံထားပြီးတော့ကောက်ကျစ်တဲ့လူပြက်ရုံနဲ့တူနေပါတယ်တန်ကတဲ့လေးကြောက်ကြောက်နဲ့မှတ်တမ်းနေနေရကိုကြက်လိုက်ပြီးတော့အနီးမှာရထားတဲ့ကားစီပြေးခဲ့ပါတယ်ကားရဲ့ရောက်တော့မှဖုန်းမြန်ထုတ်ပြီးတဖန်မှတ်တမ်းတွေရိုက်ကူးခဲ့ပါတယ်လူပြက်ကလိုက်လာပြီးတော့စီယိုတစ်ဖက်ကနေလှမ်းကြည့်နေခဲ့ပါတယ်ဒီလူပြက်ကညဘက်ကြီးတောထဲမှာဘာလာလုပ်နေရလဲဒီမိကုန်းအတွက်အဖြစ်မရှိသလိုအချိန်အကြာကြီးမှတ်တမ်းတွေရိုက်ကူးရတဲ့တန်ခါတဲ့ရဲ့တက်တီကိုအလေးပြုတင်ပါတယ်အေယာမပင့်ကိုအိမ်ပင်ကူမြင်နေတဲ့စိတ်နဲ့လူရှိမယ်မထင်ပါဘူးတခါတလေသူရဲ့အရွယ်စားနဲ့နေထိုင်ရာနေရာတွေကကျမတို့ကိုအံ့အားသင့်စေပါတယ်2017မှာတက်ဆက်ပြည်နယ်ဒလက်တတော်ထဲမှာအေယာမပင်ကူအင်ကြီးကိုရှာတွေ့ခဲ့ပါတယ်ရှာမတွေ့သေးတဲ့ပင်ကူမျိုးစိတ်တစ်မျိုးမျိုးရဲ့လက်ချက်လို့ခံမှန်းကြပါတယ်တကယ်တမ်းတော့ပင်ကူလေးတွေတန်းနေချီပြီးအင်းစုဆောက်ထားဖြစ်နေပါတယ်ထင်ကြီးပေးတဲ့သူတွေကလည်းပေးကြပြီးတော့သူတွေတွေကလည်းစူးစမ်းအတည်ပြုပေးခဲ့ပါတယ်ဂွာတာမာလန်ပင်ကူတွေဟာတလမလောက်သာရှိပြီးတော့အနီးဘက်တန်းနဲ့လေမော်ရောင်ခေါင်းနဲ့အကူရှိပါတယ်ပင်ကူလေးတွေဟာလေးလျာခရီးနေမှုအေယာမပင်ကူအင်ကြီးကိုတိစောက်ခဲ့ပုံမှာပုံမှန်မဟုတ်တဲ့ဆူဆူနေရသည့်ကြောင့်တော်ရဲမှာအင်ဆက်တွေများလာပြီးတော့ပင်ကူတွေကခုလိုနေရဆော့ခွာတာလို့သိပ္ပံပညာရှင်တွေကဆိုပါတယ်။ဘာကြောင့်ပဲဒီအေယာမပင်ကူအင်ကြီးကိုစောက်ရေကိုအကြောင်းလုံစီမှာတော့အသေးချာမှာပဲ
ပင်ကိုတကောင်ထဲတော်မှာတင်မတက်ကြောင်းနေသူတွေရှိနေရမှာလို့တန်းချီရဲ့ပင်ကိုတွေတနည်းအားဖြင့်မှာဆုနေတာသာသိရရင်တော့ဘလို့ဖြစ်မလဲဆိုတာတွေးကြည့်လိုက်ပါ ဖြစ်နေရဲ့အုတ်ကိုထိုးစမ်းတဲ့နေရာတွေမှာအုတ်ကိုတွေကိုရှာတွေ့တာကတော့တာမန်ပါပဲ။ဒါပေမဲ့အုတ်ကိုကလိုအပ်စံကျင်အသိမျိုးဆောင်နေရင်တော့ကြောက်ဖို့ကောင်းလာပါပြီ။2003ခုနှစ်ဇန်နဝါရီမှာတက်စမန်ဆိုသူကတပ်ပုံတစ်ခုနဲ့အတူတော်ရဲမှာထိုးစမ်းတာတခုတွေ့ခဲ့တယ်ဆိုတဲ့စာကိုရေးတင်ခဲ့တယ်။တပ်ပုံကိုဘယ်မှာရယူလဲဆိုတာတော့မပြောထားပါဘူး။ဂရိုင်းကပုံနှင်းစာကိုပဲအာရ
ပြောင်းလဲတဲ့အခါမှာဒီအုပ်ကူတွေကိုဘာအတွက်ဆောက်လုပ်ခဲ့ကြရလို့မြင်မိလဲ တချို့စူးစမ်းရှာဖွေသူတွေကတော်ရဲမှာကာလရှည်ကြာနေထိုင်သူတွေကိုလေ့လာခြင်းလို့တူထုတ်သွားတာမျိုးလည်းဖြစ်နိုင်ပါတယ်။ကျမတို့လိုလူချင်းမင်းတို့မထင်မှုဆိုရင်လည်းကွန်မန့်မှာအမြင်တွေရေးပေးသွားပါအောင်။ထူးဆန်းတဲ့တောင်းတတော်ပါ။ဒီဗီဒီယိုကိုတောင်းတဲ့သမားတို့ကရိုက်ထားခဲ့တာပါ။တော်ရဲမှာထူးဆန်းတာတခုခုကိုအများဆုံးတွေ့ရတဲ့သူလို့မေးရင်တော့တောင်းတဲ့သမားတွေကိုပဲလက်ညှိုးထိုးပြရမှာပါ။ဒီဗ
ကြောင့်ပြန်ပါတယ်။ဘယ်နေရာပဲဖြစ်ဖြစ်စီကြောက်ဖို့တော့ကောင်းနေတော့မှာပဲ။ဒီလိုတွေမှာတောင်းတဲ့တမဟာတရားလေးပေါ်ကပြန်ဆောင်ခဲ့တယ်။တရားလေးလောက်ရောက်တော့ဘေဘက်ကရေတကုံကိုရိုက်ကူးခဲ့တယ်။ရေကြရနေရနာကိုဖိုကပ်ဆွဲပြီးတာနဲ့မြင်မြန်ထွက်ပြေးခဲ့ရတယ်။ညလာရအရာကသူ့ကိုထိတ်လန့်သွားစေခဲ့တယ်။တေချာကြည့်ရင်တော့ညနေကကျွန်တော်မှမတက်ရက်နေလူသားလို့တရားကိုတွေ့ကြရမှာပါ။
ဒီတော့ကဖေးတတော်လေးဆိုတာတရားတရားရင်တော့ကျမတို့အတွက်ပို့ပြီးတော့ကောင်းသွားမှာပါအဲ့လိုဆိုရင်တော့တရားဝါကြီးရဲ့အသေးစိတ်အချက်လက်တွေကိုကျမတို့ပို့ရှာနိုင်တော့မှာလေ အကောင်းဆုံးလေးကိုတင်ဆက်ပြီးတော့မှာပါ ပကံများပြန်သူတွေတည်းဟာမကြတဲ့ခင်ကပိုလန်တတော်တွေမှာထူဆန်းတဲ့အရာတစ်ခုကိုတွေ့ခဲ့ကြတယ်။အနေထားရတော့ဒီအရာကတော်ရဲမှာရှိနေတာနှစ်ပေါင်းများစွာကြာမြင့်နေပုံမှာဒါပေမဲ့ရှာတွေ့တာကတော့မကြသေးပါဘူး။ပိုလန်တတော်ကပကံများပြန်တွေ့ရှိမှုပကံများပြန်ရှာဖွေသူတွေဟာပိုလန်တတော်တွေကစံစံပြပြအရာတစ်ခုကိုထုတ်ပြခဲ့ပါတယ်။ဒါကဂျိုသားရင်မြတ်ပြတ်ကြတာရဲ့တည်တည်ဖြစ်နိုင်တယ်လို့ကောက်ချချသူတ
lu tu de diri ga yu sa ke ba re. Tangoya cha sang ga di sema rong ga Gaspar Pennsylvania ma pya cha ke de pagan mya bian phet nai ne lu kaot cha cha ke ja re. Pagan mya bian tamai tu de diri ga le Gaspar ga a phet pyet ko ka ba a san jae song a phet so pi yo tat mat tha ja ba re. Ai a phet ko myan myan dwei lai diri ga le pyauk cha la la auk ga ke ma hou phe ne yin myan de si phet de lu so ja ba re. Naw do American a so ya ga yin myan ko la yaok tin si daw ba re. Ai ne nyet ni 4:48 minute ma ချင်းမြန်ဟာပိုအန်ယူရနေပြီးတော့ပန်ဆယ်ဗေးနီးယားအနောက်ပိုင်းကိုပြန်တန်းလာခဲ့ပါတယ်။လူနေအင်ဂျင်တွေနဲ့ဝေးရကက်စပတ်ကတစ်တော်တွေထိုးဆင်းသွားခဲ့ပါတယ်။ပိုလန်တစ်တော်တွေဆင်းသက်သွားတာကတော့ဂျိုသားရီရဲ့ရင်ပြန်မှာပဲ။ဒါတော့ကြီးရဲ့ရင်ကိုသစ်ပင်လေးကြားကနေရွှေ့ပြီးတော့လာထားဖို့ကတော့မလွယ်ပါဘူး။ကောင်းကင်ဘော်ကပြုတ်ကျလာတာတစ်ခုပဲဖြစ်နိုင်ပါတယ်။ဂျာစီနန်ဆိုဒီမှာတန်းကိုတော့စောင့်ကြည့်ကင်မရာကနေရိုက်ကူးနိုင်ခဲ့ရပါထိုးဆန်းတဲ့တရဝါကြီးတစ်ကောင်ကတမင်တစ်ကောင်ကိုအမဲလိုက်နေခဲ့တာပါတရဝါကြီးကတော့ကြမ်းကြုတ်တဲ့ဂျာစီနန်ဆိုလို့ထင်ရပါတယ်တိုင်ရဲ့ကြီးကနယူးဂျာစီတောင်ပိုင်းကထေရှုတော်ရီမှာလှည့်လည်ချက်စားနေရလို့ဖော်ပြထားပါတယ်စိတ်ကောင်းနဲ့ငှက်ချက်တော့ရှိပြီးတော့အတော်မှန်ကြီးရရှိကအမိကလည်းချော်ပါတယ်ဂျာစီနန်ဆိုရဲ့ဇင်မြက်ကိုတော့ရှင်းရှင်းလင်းလင်းမသိရပေမဲ့1900ပြည့်နှစ်အစောပိုင်းမှာဂျင်းဆိုတဲ့အမျိုးသမီးတူကနတ်ဆိုးကို73ရောက်မြောက်ကလေးဖြစ်မွေးခဲ့တယ်လို့ပြောစမှတ်ရှိပါတယ်ကလေးကမွေးပြေးပြေးချင်းမှာပဲတော်ရဲထွက်ပြေးလွမြောက်သွားခဲ့ပြီးတော့အဲ့ဒီအချိန်ကစားလို့ထိုးစမ်းတဲ့တားရဲကိုမကြာခဏမြင်ကြရတော့တာပါ1800ခုနှစ်ဝန်းကျင်နပိုလီယံနယူးဂျာစီမှာနေတော့ကလည်းဒေသတော်ကြီးကိုမြင်ခဲ့ဘူးတယ်လို့သိရပါဗါ1925မှာတော့လယ်သမားတို့ဟာသူ့ချက်တွေကိုတစ်ဖြတ်စားတောင်းနေတဲ့သတ္တဝါဇန်းတစ်ကောင်ကိုပြစ်တက်ခဲ့ပါတယ်သတ္တဝါကြီးရဲ့ပုံစံကိုလူများသိအောင်ပြသခဲ့ပေမဲ့ဘယ်သူမှအတည်မပြုနိုင်ခဲ့ပါဘူးဂျာစီနတ်ဆိုးကိုလည်းတွေ့ဘူးတဲ့သူနေတော့တာကြောင့်ဘာကောင်မှမသိခဲ့ကြဘူး1950အလယ်ပိုင်းမှာတော့ဂျာစီနတ်ဆိုးကိုမြင်တဲ့သူများလာတာကြောင့်နတ်ဆိုးကိုဖမ်းနိုင်ရင်ဒေါ်လာ2,000ခွဲချိမြင့်မယ်လို့ထုတ်ပြန်ကြေညာခဲ့ပါတယ်။အများစုကတော့ဒီတရဝါကသဘာဝလုံးတရဝါမဟုတ်ဘဲမတွေ့ရှိသေးတဲ့တရဝါမျိုးစိတ်သစ်လို့လက်ခံထားကြပါတယ်။
ยาชาวโตกาชิยามยาตอนแรกแต่มาอเมียสุกาโตเรมาตุโรเวชินเยลูดูได้จ้าวาเร่ถ้าเจ้าน้องกาไล่หลานเชิดตาเนกูจ้าวาเร่แล้วเช่าตอนเดบาร์เร่ลูกจิมิโนน้าวเดียวยาวไล่หลานเอซุยเล่แต่ปีร่าแต่มาโมโหยันหน้าปีร่ากูลูกจิมิโนลูกจิจ้ามาวะที่ลูกมาเป็นเดียชิมชิคุยลูกยามาวะที่เดียวการอโตเรหุ่นตัวเร่ตุคุยลูกได้ชาบุโตเรหุ่นเงียมา ตัวเองที่อะไรคุยเลยกูตัวเองแต่ละวันจะกังกังอ่ะใกล้แต่สาเหตุมาสุราจ้าตัวเองหุ่นช้าเกินไปตัวเองยาวตานี่คุยกูออกคอไปไหมรูปยามูจะโดนคุกมาจ่ายยาวเจ้าเจ้าเอเยนตัวเองเสียตัวเองก็เอเยนจะมาพิมพ์เมสเวคันซาจะมีอยู่ยาลากเกเรตัวคุยก็ตัวเนี่ยมาเพี้ยงนี่ลำบี้ตัวเวสโซยลุนยาลุดูมีเกเรเอเยนแม่ลุงมารอนาคตหน้าเรตัวเองชอบดีกูนี่เนี่ยแต่เนี่ยทราบอยู่จ่ายยาวเลยพามยาเลสว่าดีบีกูขนาดยาไรเด้ชัดเจนไม่เจ้าหน้า
ကျေလောင်နေကြည်တန်းကြီးထွက်လာလို့ပါပဲ။တော်ရဲကခေါင်းထဲကိုတသားလေးထွက်လာတဲ့နေရာကတေချာဆောင်ကြည့်ရင်လည်းတစားကြီးဖြစ်သွားတတ်တာတော့အများကြီးပိုကောင်းပါသေးရဲ့။ဟုတ်ကဲ့နောက်တဲ့တစ်ချိန်မှပြန်ဆောင်ကြမယ်နော်။